လူမိုင်းလည်းလာသူတယ်ဆိုတဲ့ဥစ္စာတွေသိဖို့အရေးကြီးတယ်လို့သုံးလေးရရှိပြီးပြောခဲ့လူမိုင်းလည်းဝိဇ္ဇာပစ္စယသင်္ခါရကလာတာပဲလူလိမ္မာရောဩော်ဒါဖြင့်လူမိုင်းလည်းခန္ဓာ၅ပါးဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်၌ဥဒ္ဒလနာဖတ်တာဝေဒနာဖြစ်တာ လူလိမ္မာလည်းဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်၌ဥဒ္ဒလနာဖတ်တာဝေဒနာဖြစ်တာပဲပရမမူလဘုရားအတိတ်အကြောင်းချက်ပုံကတော့ခြင်းအာလုံးကရမတွေသိတဲ့အချိန်မထူးပါဘူးထူးတယ်လားအတိတ်အကြောင်းချက်ပုံကရမတွေမနေ့ကပြောတဲ့အချိန်လူမိုက်မှာလည်းဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်၌ဥဒ္ဒလနာဖတ်တာဝေဒနာဖြစ်သည် လူလိမ္မာမှာလဲဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်၌ဥဒ္ဒလနာဖတ်တာဝေဒနာဖြစ်သည်သူကြတယ်မထူးပါဘူးတဲ့ဒါကြောင့်အလယ်ပိုင်းမှာရင်းနေတော့ပြပါမယ်တဲ့ဝိညာဉ်ဒီဘက်ကနာယုတ်ဒီဘက်ကဒ္ဒလယရနာဖတ်တာဝေဒနာ လူမိုင်းလဲမထူးပါဘူးတဲ့ဝိညာဉ်၌ဥဒ္ဒလနာဖတ်တာဝေဒနာဆိုတဲ့ဒီခန္ဓာ၅ပါးနဲ့နေတာပါပဲလူလိမ္မာမှာလဲခန္ဓာ၅ပါးနဲ့ပဲဒီပြိဿဓမ္မပါ၅ပါးဆိုလဲဟုတ်တာပဲခန္ဓာ၅ပါးဆိုလဲဟုတ်တာပဲအဲ့တော့ဒဂရမတွေပြိဿဓမ္မပါဆိုတာကဒဂရမတွေရထားတာက ဝိညာဉ်ဆိုရင်ပြိတိဝိညာဉ်လို့ဒီလိုမှတ်သေးတယ်ကလားထားကြတယ်နော်ဒီလိုမှတ်ပါနဲ့တဲ့ယခုလိုခါဖြစ်တဲ့သက္ကဝိညာဉ်သောတာဝိညာဉ်ကာနဝိညာဉ်စိတ်ဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဆိုတဲ့ဝိညာဉ်၆ပါးမရှိဘူးအဲ့ဒီဝိညာဉ်ပေါ်လို့ရှိရင်ဘယ်ဝိညာဉ်ပေါ်ပါဝိညာဉ်၌ဥဒ္ဒလနာဖတ်တာဝေဒနာပေါ်တာပဲဘယ်ဝိညာဉ်ပေါ်ပေါ်ဒီ၅ပါးပေါ်တာပ
ဒီတိုင်းပဲလူမိုက်မှာရောအဲ့တော့လူလိမ္မာနဲ့လူမိုက်ပါထူးကြုံလို့ဘုရားသခင်ကိုရမြတ်ကြီးကမေးတော့အတိတ်မှာမထူးခဲ့ပါဘူးအတိတ်ဘဝကတော့ဘာကြောင့်မထူးကြုံလို့မေးတဲ့ခါကျတော့ဟိုလူလိမ္မာလည်းဝိဇ္ဇာသင်္ခါရကြောင့်ဝိဇ္ဇာသင်္ခါရနှစ်ခုကြောင့်ဝိညာဏရောဖြစ်တာပဲလူမိုက်မှာလည်းဝိဇ္ဇာသင်္ခါရကြောင့်ဝိညာဏရောသက္ကနာဖတ်တဝေဒနာဒီနာခုဖြစ်တာပဲဆိုတော့ဒကာကျွယ်တော့သိပြီဒကာသိတော့လည်းသိပြီသိတော့ဟိုလူလိမ္မာနဲ့လူမိုက်ဒီကားလဲဆိုတော့ရှင်အလားမတူတယ်မတူဘူးလားတူပါပါအတိတ်ဘဝကလာခဲ့ပုံတော့ဖြင့်တူပါပါတူပါတယ်ဒါပြန်လူမိုက်မှာတော့ဖြင့်လာတဲ့အတိုင်းပဲဝိဇ္ဇာသင်္ခါရကြောင့်လာပြီးဒီကားလာဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်ဝိဇ္ဇာသင်္ခါရကြောင့်လာပြီးတော့ဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်ကောင်းပြီဒီနေ့တမျိုးမယ်တကသစ်တို့လူမိုက်မှာဝိဇ္ဇာသင်္ခါရကလာပြီးကလာဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်မဖြစ်ဘူးလားဖြစ်ပါဘူးဘာလို့ဖြစ်သရုံလို့မဲတဲ့အခါကျတော့ဝေဒနာဖြစ်เสียဘယ်နဲ့ဆိုကြတဏှာဆိုတာဒီလောဘပဲလောဘဆိုတာဒီအဝိဇ္ဇာနဲ့တွဲရဖြစ်တယ်လောဘဟာလောဘဖြစ်တဲ့ပုဂ္ဂိုလ်ကမသိလို့ဖြစ်တယ်မသိတော့အဝိဇ္ဇာနဲ့တွဲရမနေဘူးလားဒါဖြင့်အဝိဇ္ဇာကအဝိဇ္ဇာလောဘကသင်္ခါရလာဖြစ်မဖြစ်ပေဘူးလားအဲ့ဒီအဝိဇ္ဇာသင်္ခါရနှစ်ခုပြာမပေါ်ဘူးလားပေါ်တော့အဲ့ဒီအဝိဇ္ဇာသင်္ခါရသိဘူးသောတရားကြောင့်ဒဂရမရေဒီမှာလာတဲ့အတိုင်းဥပါဒံဆိုရတဲ့တဏှာပဲ။ဟောကံသင်္ခါရမပေါ်ဘူးလား။ကမ္မဘဝမပေါ်ဘူးလား။ကမ္မဘဝဖြစ်เสียသာတိပေါ့။ဩလူမိုက်မှာတော့လာရပြန်သွားတယ်။သဘောကျ။အဝိဇ္ဇာသင်္ခါရကလာပြီးတော့ဘယ်သွားပြန်လဲ။အဝိဇ္ဇာသင်္ခါရပဲပြန်လှဲ့တော့အမိုက်သေးကလာပြီးအမိုက်သေးသွားတယ်။
သဘောပါ။မှန်ပါဗျာ။ဒါကလာပဲသွားပါလေ။မှန်ပါဗျာ။ဒါကကျော်ရှင်းပြီ။ဝေဒနာပစ္စယတဏှာလို့ဆိုတော့ဒကာဓမ္မတွေကအဝိဇ္ဇာမပါဘူးလို့ထင်မှဆိုလို့တဏှာဆိုတာဒီမသိလို့ဖြစ်တာ။မှန်ပါဗျာ။မသိလို့ဖြစ်တော့တဏှာဥပါရဏခုမလာဘူးလားအဲ့တော့ကိုမသိတာဝိဇာတဏှာဥပါရဏကဘပအပုညာဝိသင်္ခါရဆိုတာဖြစ်အဲ့တော့ကိုဝိဇာဖြစ်เสียသင်္ခါရဖြစ်ပြီးဒီကလာနေတော့တယ်ဆိုတာကညင်းနေဖို့မလိုတော့ဘူးကောင်းပြီဒါဖြင့်အဝိဇာသင်္ခါရပဲပြန်မလှည့်ကြဘူးလားသင်္ခါရဖြစ်เสียဝိညာဏံပြန်လှည့်မှာတို့တော့လေပရိစ္ဆေသမုပ္ပါဖြစ်နေတဲ့အတွက်ကာမဘဝပစ္စယဇာတိဆိုပြီးဇာတိဝိညာဉ်ပါပဲရှင်းမလားဘာဝိညာဉ်ပါလဲဒါဖြင့်ငရဟမတို့ဝိဇ္ဇာသင်္ခါရကလည်းအမိုက်ဝိဇ္ဇာသင်္ခါရကလည်းအမိုက်တရားတွေပဲနောက်လူမိုက်မှာပေါ်လာတာလည်းဝိဇ္ဇာသင်္ခါရပဲပြန်ပေါ်ပြန်တယ်ဆိုပြန်တော့အင်းဒါဖြင့်ငရဟမတို့အမိုက်တွေကလာပြီးအမိုက်သေးသွားပြန်တယ်သဘောကြဒါကလာပဲသွားပါလေဒါကဘဒူဝိပရိစ္ဆသမုပ္ပါပါလေလူမယိပရိစ္ဆသမုပ္ပါဆိုတာအလုံးကျေနပ်ပလားဝိဇ္ဇသင်္ခါရကလာပြီးဝိဇ္ဇသင်္ခါရပြန်ဖြစ်ဘယ်လိုမှတ်ကြမလဲကဲတကယ်ကျွဲတော်တကယ်သစ်တို့ဥပအောင်လို့ရှင်းမှာဝိဇ္ဇာရသင်္ခါရကလာပြီးဘာပြန်ဖြစ်ပြန်ပါလဲဝိဇ္ဇာသင်္ခါရပြန်ဖြစ်တော့ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတဲ့ဓာတိလာပြန်တာမလာဘူးလားဩဒါဖြင့်ဘုရားရှင်ကိုရမေကြီးစွေးနေမှန်ပြီတဲ့ကလျာဏမိတ်တဆိုတဲ့သူတော်ကောင်းနဲ့မတွေ့ပြီဆုမဖြင့်กว่าအမိုက်သေးကလားအမိုက်သေးသွားပြန်တာပဲဘယ်လိုဆိုကြပါအော်တို့ဒီကားလို့ရှင်နောက်တော့ကဘယ်လိုများနေခဲ့ဆိုင်ခဲ့ကြပါလိမ့်မလဲဆိုတာကိုအကြောင်းကိုပြန်တွေးလို့ရှင်ဖြင့်ယနေ့ပြတာနဲ့ပေါ်ပါပြီယနေ့ပြတာနဲ့ပေါ်ပါပြီဒီဘဝအတိတ်ဘဝကဝိညာဉ်သင်္ခါရနဲ့လာခဲ့တယ်ဒီဘဝမှာဝိညာဉ်နဲ့ယုတ်သလနာဖတ်သဝေဒနာနဲ့လူမိုက်မှာနေတယ်နေပြီးဒီဈာမနဲ့သူဘာဘူးပဲပြန်အထုပ်ပြန်ပါလိမ့်လို့ဆိုတော့ဝိညာဉ်သင်္ခါရပြန်အထုပ်သဘောပါကြပါပြန်အထုတ်အဝိဇ္ဇသင်္ခါရပြန်အထုတ်တော့ကိုတမောဘဝရိသောသင်္ခါရကြောင့်ဝိညာဉ်မဲ့ဒီဇာတိဆိုတဲ့ဝိညာဉ်ပြန်မဖြစ်ဘူးတကယ်ဖြစ်ပြန်တော့တကယ်ဓမ္မတို့ဒီပုဂ္ဂိုလ်ဟာအဝိဇ္ဇကစအဝိဇ္ဇဆုံးသင်္ခါရကစသင်္ခါရဆုံးဇာတိကစပြီးဇာတိရပြန်တာမဆိုးနိုင်ဘူးလားအော်ဒါပြန်သူ့အကြောင်းတွေးကြည့်ရတာဖြင့်အမိုက်သေးကလားအမိုက်သေးသွားတာပဲမဆုံးနိုင်ဘူးလားအဲဇာတိကလာပြီးဘယ်သွားပြန်ဇာတိသွားပြန်သရကလာပြန်ပြီးဘယ်သွားပြန်အဲဗျာတိကလာပြန်တော့မရဏကလာပြန်တော့အဲဒုက္ခပရိဒေဝကလာပြန်တော့ဩဒါဖြင့်ဒကာကျွဲတို့ဒကာသစ်တို့ဥပအောင်တို့သူ့အတွက်ဘယ်နည်းနဲ့မှအလင်းဆိုလို့ရှိရင်စက္ကန့်တောင်မှမရဘူးလို့ဆိုရမှာပါဘုရားဝိဇ္ဇာရိယူတော့အလင်းကိုမရချင်ဘူးဝိဇ္ဇာအလင်းရပါရဲ့မရပါဘူးကိုယ်တရားဓမ္မဒုဒ္ဓပရိစ္ဆေသမုပ္ပါအတိတ်ပရိစ္ဆေသမုပ္ပါကလည်းပြပြီးပြီပစ္စုပန်ပရိစ္ဆေသမုပ္ပါလည်းပြပြီးပါပြီအနာဂတ်အကြောင်းပရိစ္ဆေသမုပ္ပါလည်းတရားဓမ္မတွေပြထားပါပြီအတိတ်ပရိစ္ဆေသမုပ္ပါကဝိဇ္ဇာနဲ့သင်္ခါရတို့တို့ပြလိုက်အလေပြုစုပံပရိစ္ဆေသမုပ္ပါကလည်းဝิญဉဏယုတ်တလနာဖသဝေဒနာဆိုတာယခုတရားနာတဲ့ခန္ဓာတွေဆိုတာပဲလူပိုက်မာတော်တွေတရားကလည်းမနာတယ်နှလုံးမသွင်းဆိုတော့သူအိမ်ဘာလုံးနေတုံးလို့မွေးဖို့မလိုဘူးဘယ်နဲ့ဖြေကြပါအဝိဇ္ဇာသင်္ကာရလုံးနေတယ်ဩတရားဓမ္မတွေကမအားလို့ခင်ဗျာတပည့်တွေတရားပြအာမထုတ်ဖြစ်ဟာမဟာရပြောကြအောင်ဆိုတော့အဝိဇ္ဇာသင်္ခါရလုံးနေမဟာရပါပါလေအဝိဇ္ဇာသင်္ခါရလုံးပြီကာလနေတော့သင်္ခါရဖြစ်เสียပါတော့ဩဝိညာဉ်ဆိုတော့တပည့်တော်ဗျာနောက်ဇာတိဒုက္ခရှာနေလို့
ဘယ်လိုဖြေကြမဟုတ်ပါဘူးနောက်ဇာတိတို့ကရှာတာကဒကာဓမ္မတွေမရှာရဘူးလို့ဘုန်းကြီးတော့မဆိုနိုင်ပါဘူးခင်ဗျားတို့ဘယ်ကလာခဲ့သရုံမေးလို့ရှိရင်ဇာတိဒုက္ခကလာခဲ့တယ်ဘယ်ကလာခဲ့ဒီဝိညာဉ်ဆိုတာပြိဋ္ဌိနေတဲ့ဝိညာဉ်ဇာတိဝိညာဉ်ရှင်လို့ပါဟောဇာတိကလာပြီဇာတိရှာပြန်တာကိုဒုက္ခနဲ့နေခဲ့ပြီးပါရှာပြန်တာအဲ့ဒါမအားတဲ့လူတွေဝိပဿနာလို့မလုပ်တဲ့ပုဂ္ဂိုလ်တွေစင်ကြယ်လဲမှုပါယင်းလိုလိုနဲ့အတော်ရိုင်းတယ်ယင်းလိုလိုနဲ့ဘယ်နဲ့ဆိုတခါကျယ်နားလဲဗလားယင်းလိုလိုနဲ့ဘယ်နဲ့လဲဒီနေ့တရားအမှထုတ်ပြကိစ္စဝဆတွေကရှုပ်လွန်းလို့ကိစ္စဝဆတွေကရှုပ်လွန်းလို့ကိစ္စဝေယဝဆတွေပါပဲသူတို့ဒါတွေကရှုပ်လွန်းလို့ဖျားတရားအမှထုတ်ပြဘူးတရားအမှထုတ်ပြလို့ရှိရင်ဖျားမတရားအထုတ်နေတယ်ပဲဆိုတရားထုတ်လို့မတရားအမှထုတ်ဖြစ်ဘူးဆိုလို့ရှိရင်ဖြင့်တပြန်လောက်တော့လုတ်ပြီဆိုတာတကားတက်တူတကားအုံးတို့ညင်းဖို့လိုသေးလားဒါဖြင့်တရားအထုတ်ဒီနေ့တရားအမှထုတ်ဖြစ်ဖြူဖြေကြပြီကိစ္စဝဆမြားလုံးလို့ဒါဖြင့်ယနေ့ဘာလုတ်ကြုံဆိုတဲ့အဖြေထွက်ဘာထွက်လားမတရားအထုတ်မတရားတာကအဝိဇ္ဇာနဲ့တဏှာသင်္ခါရကအထုတ်မတရားအထုတ်နေတယ်ဒါကြောင့်ဘာအထုတ်ဒီနေ့တရားအမထုတ်ဖြစ်ဘူးလို့ဆိုလို့ရှိရင်ဘာမှညင်းနေဖို့မလိုပါဘူးဒကာဓမ္မတို့ဘာလုတ်နေကြလဲမတရားအထုတ်တော့ဘာရပါလိမ့်မလို့ဆိုတော့အိုးဇာတိကရင်ဇာတိရတာပေါ့သင်္ကာရတိဝိညာဏံဆိုတော့ပြိဋ္ဌိဝိညာဉ်ဆိုတာဇာတိပဲအနာဂတ်ဘဝရင်ဇာတိသဘောကျအဲသူဘယ်ကလာလို့ဘာရှာတာပါလိမ့်မတော့တော့အမေးထုတ်ပါဇာတိကလာလို့ဇာတိရှာတယ်ဥပအောင်ကျေနပ်ပါလားဒါမတရားပြောလို့ရတာမဟုတ်လားဗျာတကယ်ကျွယ်ရင်ရင်များမသုံးလိုက်ပါနဲ့နော်နောက်ကဒကာဓမ္မတွေယဉ်ကျေးတယ်လို့များမသုံးလိုက်ပါနဲ့ဒီနေ့တော့တရားကိုအာမထုတ်ရဘူးဒီနေ့တော့တရားကိုအာမထုတ်ရဘူးဆိုတော့ရှင်ပေါ်နေပြီစကားကပေါ်နေပြီဒကာကျွေးရအဖြစ်သွက်စမောမတရားအထုတ်နေတယ်မတရားတဲ့သဘောတည်းဘယ်လိုပါလုံးလုံးဆိုတော့အဝိဇ္ဇာသင်္ခါရအထုတ်အဝိဇ္ဇာသင်္ခါရကြောင့်ဘာပေါ်ရမလဲဝိညာဉ်ပေါ်ရမယ်ဆိုတော့အနာဂတ်ဇာတိဝိညာဉ်မပေါ်အနာဂတ်ဆိုတဲ့ဇာတိဟာဘယ်နဲ့တော့ပေါ်ရတယ်ဆိုတာဒကာဓမ္မရေဒါခင်ဗျားတို့လဲလိုက်တဲ့စင်ကြီးဟာကိုဒုက္ခရတဲ့စင်ကြီးလားကိုဒုက္ခရတဲ့စင်ကြီးလားစိတ်ထားရတော့ဗျာတပည့်တော်အမှန်မွန်မြတ်ပါတယ်မွန်မြတ်ပါတယ်တရားကိုလက်မလွတ်ချင်ဘူးဘာကြောင့်မို့လူမိုက်ဖြစ်မှာအမှန်တန်ဆိုရင်လေတရားကိုလက်မလွတ်ချင်ဘူးဆိုညာတော့လေဒီနေ့အာမထုတ်ဖြစ်ဘူးနှလုံးမသွင်းဖြစ်ဘူးဆိုလို့ရှိရင်အကုသိုလ်မဖြစ်လို့ရှင်ဘုန်းကြီးများကအင်းတော်သေးရဲ့တော်သေးရဲ့ဆိုရသေးတယ်ပေါ့ဗျာခုတော့ဆိုစရာအချက်လဲကွက်ပါပါရဲ့အင်းတရားမထုတ်ဖြစ်ဘူးဘာလုပ်နေတော့မရရားထုတ်တာဘာရဖို့တော့ဇာတိရဖို့ရှင်းညာအဲ့တော့ဂါကြွေဂါတက်တို့ရေဇာတိဟာမရဘူးလို့ရကြင်တာလားလို့မဲလို့ရှင်းချင်းမသိလို့ရကြင်တာပါဗျာမဆုံးနိုင်ဘူးလားနောက်တော့ကလည်းမသိလို့ပဲဇာတိရရဲ့ဒီဘုရားကလည်းမသိအောင်ချုပ်လို့ဗာရကြံဩခင်ဗျားတို့ကမသိကစားမသိအဆုံးပါလားဘယ်နဲ့ဆိုကြမသိကစားပြီမသိဆုံးတယ်ဆိုတော့ဒါပြန်ခင်ရတို့နောက်ဆုံးကတပည့်ရတို့ဘယ်လိုပုဂ္ဂိုလ်အမျိုးအစားများဖြစ်ခဲ့ပါလိမ့်မတော့ခရားလို့ဒကာကျိုးတို့ဒကာဦးတို့ဒကာတစ်တို့ကမဲလို့ရှင်အိုးဘာမှတော့မဖြစ်ခဲ့ဘူးမသိကစားမသိစီဆုံးလာခဲ့တာပဲဒါပဲဖြစ်ရမှာဒါပြန်ခင်ရတို့ကဇာတိရှိရတဲ့ဇာတိကလာတာဇာတိရှာပြန်တယ်ဆိုတဲ့ဥစ္စာဒီဒကာဓမ္မတို့မသိဘူးမှန်ပါဗျာဇာတိကလာတာလည်းသူမသိဘူးမှန်ပါဗျာဇာတိရှာတာလည်းမသိလို့ရှာတာပဲဒါပြန်ဇာတိရှိရင်လည်းဘာရှာဇာတိရှိရင်လည်းဇာတိရှာတဲ့ပုဂ္ဂိုလ်ဇာတိပရမဇာတိကလည်းဘာသစ္စာလဲဟောဒါပြန်ပရမဒုက္ခသစ္စာလည်းသူမသိခဲ့ဘူးမှန်ပါဗျာနောက်တစ်ခါရှာပြန်တော့လည်း
သိလို့ရှာရလားမသိလို့ပဲရှာရမှာဒါဖြင့်ဘယ်တော့မှသစ္စာမသိခဲ့လို့ဘုရားသူသူနဲ့ရွတ်တွေကားလို့ဆိုလို့ရှိရင်တရားမှမနာဘူးအောင်သစ္စာတရားတွေနာမမနာဘူးအောင်ဖြစ်ခဲ့တယ်ကြုံခဲ့တယ်ဆိုတာဒကာကျော်ဒကာသိညင်းမှုလို့သေးလားအခုဇာတိရှာနေတာကထောက်ကြည့်ပါတော့ဒါဖြင့်ဓမ္မတို့ရောင်းကြတယ်ဝယ်ကြတယ်ဝါကြရဲလာကြရဲပြောကြရဲဆိုကြရဲဆိုတော့ဘာရှာတာပါလဲ။ဩမရှိလို့ရှာတာလားရပိသားကိုတင်းမတိန်လို့ရှာတာလားလို့။ဒါဖြင့်ရပိသားကဘာသစ္စာ။မရသေးမရောက်ရှာနေတာက။ဩဒါဖြင့်တခါကျွဲလူမိုက်ပေါ်လူမိုက်ဖြစ်ပြန်။ဆိုလိုက်မဆိုလိုက်။လူမိုက်ပေါ်မှာအဲ့တော့ခင်ဗျားတို့မြို့သုံးကိုသုံးကြမယ်အရာသုံးကိုသုံးကြမယ်အရာအထက်ကနေပြီးကြလာတယောက်ကဟုတ်ပြီလိမ့်မယ်လိုက်တာဟူတွေ့ကြတော့တခါကျွေးအမှားကြီးဟုတ်တာပဲကိုကတော့အလုတ်ကလေးကြီးတော့မအားကြဘူးအလုတ်နဲ့လူနဲ့ကလည်းမမျှတော့မအားဘူးမအားတော့ဘယ်သူတော်ကောင်းလို့စေတနာရှင်များတော့လဲသူရောမှအလုတ်နဲ့ပဲချင်းကုန်းနေရတယ်ဒါပြောနေသဘောပါကြကျက်သေးတော့မရလိုက်ကြပါနဲ့မင်္ဂလာတော့မရှိပါဘူးဆိုတာတကယ်ကျွေးမှန်းနေပါလားဒါဖြင့်ဓမ္မတို့လူမိုက်ပရိစ္ဆာသမုပ္ပါတွေ့ပါဗလားအဝိဇ္ဇာသင်္ခါရကလာပြီးတကလားအဝိဇ္ဇာသင်္ခါရပြန်လို့အဝိဇ္ဇာသင်္ခါရကလာခဲ့တယ်အဝိဇ္ဇာသင်္ခါရပြန်လို့တဲ့အခါကျတော့ဒီဝိညာဉ်နာယုသလနာဖသဝေဒနာဆိုတဲ့ဒုက္ခသစ္စာ၅ချက်နောက်ထပ်ပေါ်ရမှာပေါ်ရအဝိဇ္ဇာသင်္ခါရလာလို့ယခုပြစ္ဆုတ်ပံမှာဒုက္ခသစ္စာဘယ်နှချက်ရတာတခါအဝိဇ္ဇာသင်္ခါရလူမိုက်တို့ထုံးစံတိုင်းပြန်လို့ပြန်တော့နောက်ဘာသစ္စာပြန်ရဒုက္ခသစ္စာ၅ချက်ပဲပြန်ရမယ်ဆိုတာသဘောပါဒါဖြင့်အကွက်ကြပြောနေတာမှတခါအောင်လို့နားမလဲတော့ဘူးပေဦးမယ်တေဦးမယ်ဆိုလို့ရှိရင်ဒုက္ခသစ္စာဟူ၍ဒုက္ခကဆင်းရဲတာသစ္စာကဖန်တာသဘောကြဆင်းရဲတာအမှန်ဟူ၍ကိုယ်ပိုင်ပြည့်စုံဖြစ်နေဦးမှာဆင်းရဲတာအမှန်ဟူ၍ကျင့်တတ်ဖို့တော့တက်ပါပြီအပေလေးပါးကြီးတော့ဆင်းရဲတယ်ဘုရုပြည့်စုံပါလိမ့်နတ်မသားလူမသားရှားဖို့ပသာထဲရအောင်ကိုယ်ပိုင်မျက်စိတွေပဲသူများကြီးလန့်ကျက်ဓာကျက်နဲ့အသက်ထွက်เสียဖြစ်တဲ့ဒုက္ခတွေရတော့ကိုယ်ပိုင်မျက်စိတွေပဲမင်းတွေဆိုတဲ့ကိုယ်တွေကနှိမ့်ဆက်ဖို့ဒုက္ခတွေကိုယ်ပေါ်မှာပုံလာတာရောဒါဘယ်နဲ့ကြောင့်ပါလိမ့်မလဲလို့ဆိုတော့အမောင်လေးကလာပြီးအမောင်လေးသွားနေကြလမ်းသွားလို့ပဲဘယ်နဲ့ဆိုကြလာတော့ကလာဝိဇ္ဇာသင်္ခါရဆိုတာမှောင်နေကလာခဲ့အခုတခါသွားပြန်တော့လေဝိဇ္ဇာသင်္ခါရပြန်လို့ပြန်တော့မှောင်နေကလာပြီးမှောင်နေပဲသွားပြန်တော့ဒီမှောင်နေမှာတိုက်ချင်တဲ့ခါတိုက်ချင်တဲ့ခြင်းလောင်ရမယ်မီးနေရမယ်ရေကိုပစ္စည်းကြီးပေါ်ပြန်သဘောကျဆိုးသွားဘူးလားဆိုးတာဆိုးသွားတာခင်ဗျားတို့ကလည်းဆရာမကောင်းနဲ့မရှာအဲကိုဟာလေးနဲ့ကိုဖြင့်ဟုတ်လားပြီလို့ရှင်ညာနဲ့ရှင်နေဦးမှာလူတန်းရှိတယ်ဆိုกว่าသိပြောပါပြီလူတန်းရှိတာကဘာတော့ဆိုတော့မောင်လေးကလားမောင်လေးကွားတယ်လူတန်းရှိနေတယ်တော့အဖိုးပဲမဆိုရဘူးလားကဲဒါပြန်မောင်လေးကလားပြီးအလင်းရောက်ပါတယ်ဆိုလို့ရှိရင်တဲ့ဒီဥစ္စာတော့ကျေးဇူးများတယ်လို့ဆိုရမှာပေါ့ဗျာကောင်းပြီဒါပြန်ဓမ္မတော့လူမိုက်နဲ့လူလေးမှာချူပါဗျာလူမိုက်ကမောင်လေးကလာပြီးတော့အမောင်လေးသွားရှင်းမင်းနော်လူလင်မှာကတော့ဓမ္မတို့အမောင်လေးကလာပြီးဒီကလာအလင်းသွားမောင်လေးကလာပြီးတော့အလင်းသွားတယ်ဆိုတော့ဒီပုံစံကြည့်ပါဝိဇ္ဇာသင်္ခါရတွေချုပ်ကံတွေချုပ်ပြီးဇာတိကရမရဏတွေချုပ်ပြီးဒီမှာမဲ့ခင်အလုပ်လုပ်တယ်မဲ့ခင်ငါးပါးအလုပ်လုပ်တယ်ဓမ္မတို့မဲ့ကငါဘာလို့လုပ်တဲ့ခါကြလို့ရှင်းဖြင့်ခொနကချုပ်လိုက်တဲ့အဝိဇ္ဇာသင်္ခါရတွေမချုပ်ဘူးလားတရားပဲနှလုံးသွင်းပါတဲ့လူလင်မာကတော့ကို
အမိုက်ကလာပြီးဒီကလာအလင်းတွေ့တယ်မကင်ဒီဥသောညာယံဝင်လင်းမရဘူးလားအမိုက်ကလာပြီးအလင်းတွေ့နော်လူမိုက်ကတော့မိုက်ထဲကလာပြီးတော့အမိုက်ထဲသွားတယ်ဆိုတော့ဥစ္စာကဒကာဓမ္မတွေတိပိဒါခုနှစ်ခါရှင်းနေအောင်ပြခဲ့ပါပြီကဲဒါဖြင့်ဒကာဓမ္မတို့လူလိမ္မာကတော့မဂ္ဂဗျမစရိယာကျင့်ကျင့်ပါလေလို့ဆိုသဖြင့်အင်းလူလိမ္မာကတော့ဗျာမိုက်ကလာပြီးအလင်းသွားမှန်ပါဘူးသဘောကျလူလိမ္မာကမိုက်ကလာပြီးအလင်းသွားတာကမျက်လုံးရှင်းပြီးဒီကလာလင်းနဲ့တွေ့ရတော့ခလုတ်ဆိုင်ရှောင်းမဲကျင်းဆိုင်ရှောင်းမဲကျင်းဆိုင်ရှောင်းမဲအပဲလေးပါဆိုင်ရှောင်းမဲနရသုတိဆိုင်ရှောင်းမဲရှောင်းပြီဒုက္ခသစ္စာဟုတွေ့အဲ့ဓာဒီဓမ္မတို့မကဗျမစရိယအကျင့်ဤဟုသောအလင်းရတဲ့ပုဂ္ဂိုလ်မှရှောင်ပြစ်တာမှန်ပါဗျာမျက်မှောက်လို့ရှင်ဖြင့်လူမိုက်ဟာအမိုက်ကလာပြီးအမိုက်သွားတဲ့အဲမှာပဲလာအောင်မှန်ပါဗျာအဝိဇ္ဇသင်္ခါရတွေရှိနေကြမယ်ဆိုလို့ရှင်ဖြင့်နတ်ချမ်းသာလူကျန်လို့ဒါနသီလတွေလည်းလှုပ်ချင်လို့ကြမယ်မှန်ပါဗျာမြမချမ်းသာလူကျန်လို့ဗမာလူတွေလှုပ်ချင်လို့ကြမယ်အဲ့ဒီကဲတော့လောက်ခဲ့လို့ရှင်းပြန်တခါကြွယ်မှားပြီမှားပြီလို့တရားဓမ္မတွေသုံးပြည့်ချပေးပါလားမှားတာဘယ်လိုကြောင့်မှားပါလဲသူများလည်းလုံနေကြတယ်တပည့်တို့ဆရာသမားကိုယ်ွယ်မှပဲသူတို့မှားတယ်လို့ဆိုရတာတခါတိတ်တူကအောင်လို့သိချမှတ်ပါနော်လူချမ်းသာဆိုတော့လူကချမ်းသာတော့သူဝင်တဲ့ဒုက္ခဝေဒနာပေါ်တာလားနတ်ချမ်းသာဆိုတာနတ်အခြေကချမ်းသာတယ်လားသူဝင်တဲ့ဒုက္ခဝေဒနာပေါ်တာမြမချမ်းသာဆိုတာမြမအခြေကြီးကတော့လူတိုင်းလိုပါပဲခန္ဓာငါးပါးပဲရှိမှာပါပဲအင်းချမ်းသာဆိုတာလည်းဒုက္ခဝေဒနာဆိုတာပဲသဘောကျအဲ့ဒီဒုက္ခဝေဒနာဝေဒနာသုံးမျိုးမတွေ့ကြဘူးလားဗျာဒုက္ခတွေကဥပ္ပခာရနဲ့နေကြမှာပေါ့ဗျာအဲ့ဒီဝေဒနာတွေရတဲ့ဓမ္မတို့အနိစ္စဒုက္ခအနတ္တဒုက္ခသစ္စာဟုတ်မဟုတ်ဟုတ်ပါဘူးဗျာဒါဖြင့်အနိစ္စလည်းဖြစ်တယ်ဒုက္ခလည်းဖြစ်တယ်အနတ္တလည်းဖြစ်တယ်ဒုက္ခသစ္စာရောဖြစ်ပါဘူး။ဒါပြန်ဒကာဓမ္မတွေလူချမ်းသာဆိုတာဒုက္ခသစ္စာ။နတ်ချမ်းသာဆိုတော့ဝေဒနာ။ဇမားချမ်းသာဆိုတော့ဝေဒနာ။ဒါပြန်ဒီပုဂ္ဂိုလ်ဟာလူချမ်းသာနတ်ချမ်းသာလူကျင်လို့အဝိဇ္ဇာသင်္ခါရလုံးမဲ့ဆိုလို့ရှိရင်ဒုက္ခသစ္စာပဲရ။တခြားဘာရလည်းရှိသေးတယ်။ဒါကြောင့်ခင်ဗျားတို့သူများပြောမယုံနဲ့သူများပြောမယ်သူများကလူချမ်းသာဆိုကြရနော်တကကြွယ်နတ်ချမ်းသာဆိုကြရနော်ဗြဟ္မာချမ်းသာလေဗောဆိုတော့ခင်ဗျားတို့ကတွေးရပေါ့ဒါရီဟာတို့ရှုနေတဲ့ဝေဒနာတွေပါမဆိုရဘူးလားတို့ရှုနေတယ်ဗာဝေဒနာဖြစ်ပြပဲမဟုတ်လားဖြစ်ပြပြန်ဗာသစ္စာဒီတော့သူများပြောတဲ့ကချမ်းသာဒိုးရှုကြည့်တော့ဒုက္ခသစ္စာဒါပြန်သူများပြောယုံမလားဒိုးရှုတာယုံမလားဒိုးရှုတာယုံမှာဖြင့်ဘုရားရှိသေးမယောင်နဲ့ဗျာဘုရားရှိသေးမယောင်နဲ့တကယ်ကြွယ်လို့ကသူများပြောတာညာနဲ့ကိုယ်ရင်ရှုကြတာကလူချမ်းသာဖြူကြည့်တော့ဒုက္ခဝေနာပဲတွေ့ဒုက္ခဝေနာတိဗ္ဗံသာဖြစ်တုန်းကဒုက္ခပြတ်တော့ဒုက္ခမနေဘူးလားဒါရင်ဖြစ်ဒုက္ခပြဒုက္ခပဲမကြဘူးလားဘလူချမ်းသာဆိုပြီးရှားလိုက်တော့ဒုက္ခသစ္စာတွေ့နတ်ချမ်းသာဆိုပြီးရှားလိုက်တော့ယမချမ်းသာဆိုပြီးရှားလိုက်တော့ချမ်းသာဆိုတာဝေဒနာကြီးပဲယံကိဉ္စီဝေရိယဓမ္မံသောဗန္တံဒုက္ခသမိန်တိမှတ်လိုက်တာပေါ့ယံကိဉ္စီလုံးကဝေရိယသမိန်ဝေဒနာခံစားရ၌ဝေဒနာဖြစ်ပေါ်ရ၌ဒုက္ခသမိန်ဒုက္ခ၌ဟောတိဖြစ်ဝေဒနာပေါ်ရင်ဒုက္ခကြီးမှကွာဘယ်နဲ့ဆိုရဝေဒနာပေါ်ရင်ဒုက္ခကြီးမှပါလို့ဆိုတော့ဘယ်နှောင်းပြလူချမ်းသာဆိုတော့ဝေဒနာဆိုတာနတ်ချမ်းသာဆိုမြမချမ်းသာဆိုအဲဝေဒနာဆိုတော့ဝေဒနာဘယ်မှာလန်းဆုံးလဲယံကိရှိဝေရိဒဓမ္မသဗ္ဗန္တံဒုက္ခသမိန်တိတန်ယုတ်ပါဠိသမဝေဒနာဒုက္ခသစ္စာကြီးပဲกว่าဆိုတော့အဲ့ဒီပါဠိတော်ကိုလည်းသိကိုယ်ကိုယ်တိုင်ဥပဒနာရှိကြည့်တော့ဝေဒနာတွေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါပဲတွေ့ပါပါဘုရားဒုက္ခပြေဒုက္ခမှာတော့ဘာတွေ့သေးလဲဘာမလဲတော့ဒါပါသစ္စာတွေဆိုကြပါဘုရားဩကိုယ်ကိုယ်တိုင်ရှိတော့ဒုက္ခသစ္စာသူများကလူချမ်းသာတယ်တခါကျကိုယ်ကိုယ်တိုင်ယုံမလားသူများပြောတဲ့လူချမ်းသာယုံမလားစင်္သာပါစင်္သာပါဥပအောင်လို့ဒေသရေးကြည့်လို့ပြောနေတယ်
လူချမ်းသာနာချမ်းသာမြမချမ်းသာဆိုတာဒကာရမတို့အခြေကိုဆိုတာလားဝေဒနာကိုဆိုတယ်သဘောကျဝေဒနာပါတဲ့စားတယ်ဒါဖြင့်ကိုယ်တိုင်ရှုကြည့်တော့ဘာတွေတွေ့သူများပြောကြံကြတော့ဘာတွေ့လူချမ်းသာတွေ့နတ်ချမ်းသာတွေ့သူများပြောကြံကြကိုယ်ကိုယ်တိုင်ရှုကြည့်တော့ဒါဖြင့်ခင်ဗျားတို့ပဲဆုံးဖြတ်ချက်ချတော့ဘူးတခါကျဆုံးဖြတ်ချသူများပြောတဲ့လူချမ်းသာပဲဆုတောင်းอยู่မလားကိုယ်ကိုယ်တိုင်ဒုက္ခသစ္စာဖြစ်လို့မရကျင်တော့ဘူးလားဆိုတော့ဝေဖန်ပေါ်လားဩတစ်သက်လုံးရောင်းလာတာကိုဥပအောင်ပြင်ပေးနေတာနော်တစ်သက်လုံးရောင်းနေတာတည်းဥစ္စာအားလုံးမရောင်းနေကြတာပဲလူချမ်းသာနတ်ချမ်းသာအင်းဓမ္မချမ်းသာအချင်းချင်းခံစားပြီး၍ဟုတ်လားအဆုံးဆုံးသောဘဝ၌နိဗ္ဗာန်ချမ်းသာရပါလို့ဤမရပါဘူးသိချပါဘာဖြစ်လို့မရပါလဲမလို့ဆိုတော့လူချမ်းသာမှသူသိမှမသိပဲလူချမ်းသာယခုကိုယ်ရံဥပဒနာရှိကြည့်တော့ဘယ်နဲ့နေဒုက္ခသစ္စာပဲဖြစ်ပြီးပြက်တာပဲနတ်ချမ်းသာကြည့်လိုက်စမ်းဒီဝေဒနာမှတပါလူဝေဒနာလူမှပေါ်တဲ့ဒုက္ခဝေဒနာမှတပါနောက်မှလည်းဒီဒုက္ခဝေဒနာပဲပေါ်ရမယ်ညမမှာရောဒီဒုက္ခပဲပေါ်ရမှာပဲဒကာရမတို့ဒီဝေဒနာတွေဟိုသေးရပါသေးစားလားဒုက္ခသစ္စာတွေပဲရမယ်ဆိုတာအထူးတည်းမသေးကြဘူးလားဒါဖြင့်သူများပြောတာကဒကာကျွဲတို့အင်းဒီဒကာတိတို့အမှတ်ရတာလူချမ်းသာနတ်ချမ်းသာနဲ့ပြောကြဆိုရတယ်နော်အဲ့တော့ဝိပဿနာမပါတဲ့ပုဂ္ဂိုလ်ရောင်လုံးမှတ်ပါဘယ်လိုမှတ်မလဲဒါနဲ့ခင်ဗျားတို့လည်းဝိပဿနာရှေ့အတ္တမနဲ့နေတော့ဝိပဿနာမှမရှိလို့ရှိရင်ဖြင့်ခင်ဗျားတို့လည်းဒီရောင်နေတဲ့တကားကျိုးပေါ့မှာမပါဘူးလားကဲဒါဖြင့်ကဲတင်မဲ့အလုပ်ဟာဝိပဿနာအလုပ်ပဲရှိတော့တယ်ဓမ္မတို့ချမ်းသာမဟုတ်တာချမ်းသာဟုတ်တာကိုဝေဖန်နိုင်တယ်ဒါချမ်းသာလားမချမ်းသာလားဆိုတော့ရှုကြည့်မှဝေဖန်နိုင်တယ်မရှုဘဲနဲ့ဝေဖန်နိုင်မှာမဝေဖန်နိုင်ဘူးဆိုတာသိကြပါလားကဲဒါဖြင့်ခင်ဗျားတို့ရှင်းကစာလေးတွေကြက်ပြီးဒီကလာထားကြတော့ဘုရားရှိခိုးပြီးဒါလေးကတဲဆက်ကထည့်နေတာဟုတ်ပြီဆူတော်ရှိကလေးကတဲထည့်နေတယ်မထည့်နေဘူးလားအဲ့ဒါထည့်ကြည့်စမ်းပါတဲ့ကနှုတ်တယ်လို့ထည့်ကြည့်ပြီးရင်ဥပဒနာအပားမဝသေးလို့မှားနှုတ်တယ်လို့ထည့်ဥပဒနာအပားမဝသေးလို့ခင်ဗျားတို့ကဒီဥစ္စာသွန်တော်ဘဝကံပြီးဖျောင်းနိုင်ခင်မှလာရတော့ဒီတိုင်းမလာပါဘူးဒီတိုင်းမလာပါဘူးသွန်တော်ဘဝတို့ဖျောင်းနိုင်တော့ကံပြီးဒီကလာရေကြီးတဲ့အကုန်ခံပြီးဒီကလာအင်းကျေကျေလိုလိုခြေကုန်းတို့လိုပေါ့ဗျာအောက်ကလာနေမာမြမှုဒီလိုမန်းလေးတောင်တို့လိုကြမှာဟေးအလကားတော်ဖြစ်စင်းတဲ့ဈေးတွေကုန်တောင်းမြတ်စုအမလေးတွေအရမတွေဗာရင်များတောင်းဝါလိမ့်လို့ဆိုတော့လူချမ်းသာအနတ်ချမ်းသာမြမချမ်းသာဒါရီကဝေဒနာခန္ဓာမှာဟုတ်ပါရဲ့လားဝေဒနာခန္ဓာဟူသည့်ဘာတစ္ဆာဒါဖြင့်တို့ရေဈေးကုန်ခံပြီးဒုက္ခတောင်းဘယ်နဲ့ဆိုကြဈေးကုန်ခံပြီးဒုက္ခတောင်းလို့ရှင်အိမ်မှာလည်းရပါတယ်လို့ပြောလိုက်ပါလားအိမ်မှာလည်းဒီဒုက္ခတွေဆိုမရနိုင်ဘူးလားအိမ်လည်းဒီဝေဒနာလေးတွေကဒုက္ခပေါ်တယ်ပြီးတော့ပြတ်တာဒုက္ခပေါ်ရင်ရှားတာပဲဟိုမှာလဲဘာကြောင့်လဲ납ပြေသွားပြီဒီကလိုက်ဒီဒုက္ခသစ္စာကြီးကိုလူကျင်ရတော်လို့တခါကြောမွေးဖို့မလိုဘူးလားအဲ့ဒါကဝိပဿနာအပားမဝသေးတဲ့ပုဂ္ဂိုလ်ကြီးဖြစ်စဉ်ရှင်းမလားဝိပဿနာအပားမဝသေးလို့ရှင်းရင်အမှောင်လေးကလာอยู่သူ့ဘယ်နဲ့ရှင်းအမှောင်လေးနဲ့သွားတပည့်ကြဒီကောင်လေးတွေမွေးတော့မျက်လုံးပါသလားလို့မေးဒီအောင်လေးတွေဒီမြတ်ပြည့်တဲ့တေတော့ဘောတရားဓမ္မတော့မျက်လုံးရှိလို့တရားရတာကောမိသွားရသွားလို့သူများပါးစပ်ထက်တရားချတာဒါပြန်မှန်နေရလာလို့မှောင်နေတရားချတာဒီမှာလည်းခင်ဗျားတို့ဥပဒနာပါလို့ရှိရင်မှောင်နေရလာမှောင်နေသွားအောင်ပါပဲသဘောပါအမတန်ကြောက်เสียကောင်းပါလားတရားဓမ္မတို့ဒီချိန်လေးမှာဥပအောင်လို့မိရင်မိနော်မိချိန်တော့မရှိတော့ဘူးဒီချိန်လေးပဲဒီဆရာကောင်းကအမှန်ကံပြင်ပေးနေတုန်းကနမလူချမ်းသာနတ်ချမ်းသာမြမချမ်းသာနှိမ့်သက်တာနဲ့ဒုက္ခဆင်းရောက်ရှိသေးရဲ့ဆိုလိုက်မဆိုလိုက်ကောင်းပြီဒါဖြင့်
ဒါဖြင့်ဗျာနိဗ္ဗာန်ကနေစัจจံဘယ်နဲ့လဲ။အိုစัจจံမရှိအောင်လုပ်နိုင်။မှန်ပါဗျာ။ရိပ်မိဗလား။နိဗ္ဗာန်မြတ်မိစัจจံတို့ဗျာဓမ္မတွေကတဏှာရံနဲ့ထွက်လာဦးမှာ။မှန်ပါဗျာ။နိဗ္ဗာန်မြတ်မိစัจจံများဘယ်နဲ့ဖြစ်နေမလို့။ဟာစัจจံမရှိအောင်လုပ်လိုက်အလွယ်လေး။မှန်ပါဗျာ။တပည့်ကျဘယ်နဲ့မှတ်မလဲ။မှန်ပါဗျာ။စัจจံမရှိအောင်လုပ်ဆိုတော့ဒကာဓမ္မတို့ဒီမှာမဂ္ဂပြမစရိယာကျင့်တဲ့ဝိညာဉ်နဲ့ဥဒ္ဒလနာဖတ်တာဝေဒနာရှုလိုက်တဲ့အခါကျတော့ဘုဒီဘက်မှာဇာတိစရာမရဏလာသေးမှန်ပါဘူး။မှန်တော့အဲ့ဒါနိဗ္ဗာန်မရရင်ဒါရီလာမှာအဲ့ဒါမှဆက်ကြမှန်ပါဘူး။တပည့်ကျနိဗ္ဗာန်မရရင်ဇာတိစရာမရဏမလာဘူးလားမှန်ပါဘူး။အဲ့ဒါဘာဆိုကြမလဲဆက်ကြဆိုရမယ်ရအောင်လုပ်လိုက်တော့ဆက်ကြရှိသေးရဲ့မှန်ပါဘူး။ဆက်ကြတော့သူတို့ကကြောက်တယ်ဆက်ကြမရှိအောင်လုံပြီးတော့မသိဘူးဆိုရင်ဖယ်တတ်ခင်ပါရင်နေမလားဘုန်းကြီးကကကတတပြောနေတာလေတခါကျွဲကဆိုရင်သေးလားမဆိုးနဲ့ခင်များတို့ကကလျှော်တော်တော်နဲ့တခါတက်တော့ကလျှော်တော်တော်နိဗ္ဗာန်မမီစัจ जा ဘယ်နဲ့များဖြစ်နေကြည့်မလို့အိုးလောက်ဖြစ်မလောက်တဲ့ဥစ္စာကြောက်တာကစောနေတယ်မဆိုးနိုင်ဘူးလားတကယ်လောက်ပါလို့ဆိုလိုက်ချင်းနိဗ္ဗာန်မမီစัจ जा ပေါ်ကုန်မပေါ်ဘူးတခါကျွဲရည်တိမ့်နေအဲ့ဒါကအခုဘုန်းကြီးရှိမှဒီနိဗ္ဗာန်မြတ်မိစัจ जा ကိုခင်တွယ်တဲ့တဏှာမလာသေးဘူးအိမ်မှာငါကဘာလဲတင်စဉ်းစားတော့ငါကလည်းအလုတ်ကလည်းဖြည်းဖြည်းလုပ်နေတာဒီကြမလာပါဗျာရင်းပြီခလားအဲအိမ်ကြလာတော့ဘာငါကလည်းအလုတ်ကတစ်ပြင်းလောက်ကြီးလုပ်တယ်ကအများကြီးဒီဘုရားဘုန်းကြီးပြောတဲ့အလုတ်ကတော့ကျူချက်ကျူချက်အဲ့ဒါဒီစัจ जा ရေမထဲတော်မထင်ပါဘူးလို့ခင်များတို့တဏှာပါဒီဒိဋ္ဌိတရားကကြားဝင်ထိုးသဘောကြဘုရားကြားထိုးတော့ဒိဋ္ဌိတနာကြားဝင်ထိုးတော့ကိုခမည်းတော်မတ်မတန်လို့ဆိုတော့ပေါ်တယ်ဘယ်လိုပေါ်လာလဲနမမတန်လို့ပေါ်လာတယ်တော့ဘုရားမတတ်နိုင်ဘူးမတ်တန်တန်သာလုံးလိုက်မယ်ဆိုလို့ရှိရင်ဖြင့်သာဟုတ်ကပါရမီညာမှာနှစ်ချက်ချင်းမှတ်တော့ဒီဘုရားမဲ့ဖို့ရခြင်းတဲ့ပုဂ္ဂိုလ်ညံမှာပေတကောပရိသကလာနော်သစ္စာတရားခေါ်တတ်တဲ့ဆရာသမားရှိမှနားပါတယ်သစ္စာဖြစ်ပျက်ကိုဒုက္ခသစ္စာလို့မြင်အောင်အထုပါတယ်ဒီနှစ်ချက်ညီလို့ရှိရင်ဖြင့်တဲ့မင်းတို့ဘာပါရမီမှမလုပ်နှစ်တေလတွေငါဖျားမဟုတ်ဒီနှစ်ချက်မြင်ပြီးတာပဲသစ္စာတရားကိုနာဟုသစ္စာတရားကြီးကိုအထုအတုံးမှုဆိုတော့ဖြစ်ပြမြင်သစ္စာမြင်တာပဲဖြစ်ပြပါသစ္စာတော့သစ္စာမြင်နေတာပဲသဘောကျအဲ့တော့သက်ရလို့သေးလားဒါဖြင့်တခါကျရင်အိမ်ကြတော့ကိလေသာဝိဇ္ဇာနဲ့တဏှာကတရားဟောရင်မယုံနဲ့တော့ဒီမှာတော့မဟုတ်ဘူးလူတည်းမို့တခါရင်နိဗ္ဗာန်မြတ်မိသက်ကြအလကားပြောတဲ့စကားဒီကြတော့ဆရာဘုန်းကြီးရှင်မအများရင်မို့ခင်ဗျားတို့ကတခါရင်သဘောတူမြုံပြန်ပြန်ပြန်သွားမယ်ပြန်မြူလာအိမ်ကြလာတဲ့ဘုရားရှင်လက်တင်စဉ်းစားတဲ့ခါကျတော့ตาလေးကြည့်လိုက်သမီးလေးကြည့်လိုက်ပစ္စည်းလေးကြည့်လိုက်အလုတ်ကဒီပစ္စည်းလုံးတွေကများကိုယ်ဘက်ကပြမစရိယာကျင်းကနေအဲ့တော့တဘွားရင်းနဲ့ဟုတ်မဟုတ်ပါ့မလားဟမ်လာပြီတဘွားရင်းနဲ့ဟုတ်မဟုတ်ပါ့မလားမလားပဲဘူးလားဟုတ်မဟုတ်ပါ့မလားဆိုလို့ရှိရင်ဖြင့်ဒဂရမတို့ဝိသကိစ္စဝင်လာမဝင်သေးဘူးလားတဘွားရင်းနဲ့ဟုတ်မဟုတ်ပါမလားမိတ်ဆိုတာကဒဂရမတို့ဟုတ်မဟုတ်ပါဗလားလို့ဘယ်တော့မှမတွေ့နဲ့မိတ်ဆိုတာဧကစေတံကဏိကတကြိမ်ပေါ်လို့ရှိရင်အကုန်ဒဂရရကိလေသာဖူသွေးသူနဲ့ဆိုင်ရာဒိဋ္ဌိဝိသိစ္စသီလပရပရမတာပဲလေးပါးရောက်စေတဲ့လောဘဒေါသအကုန်ဟာနည်းနည်းမှမကြံတော့ဘူးတကြိမ်ပေါ်ရင်ပြီးတာဟုတ်မှာဟုတ်ပါမလားတော့ခင်ဗျားတို့လာကုမလာနဲ့ဒီကြိမ်ပေါ်ရင်ကိစ္စပြီးတခါကျွဲရေးမိဗလားမက်ကဧကစိတ်တဏ္ဍိကတဲ့တခုသောစိတ်တဏ္ဍာလေးဖြစ်လိုက်လေမက်ဒီကြိမ်နဲ့ဖြစ်လို့ရှိရင်ဖြင့်ခင်ဗျားတို့စွေးရင်တည်းကုန်ပြောက်တာပဲသဘောပါလားဒါပြန်တလောက်တော့မှန်တဲ့မက်ကိုခင်ဗျားတို့ကသူကလာတော့ချက်တော့ချက်ပါရဲ့ချက်ပင်တင်ကြတယ်ကိုကမရသေးတော့ခက်တယ်ခင်ဗျားတို့အိမ်ကြလာကြလားဟောမလာပဲဘူးလားအဲ့ဒါတော့မတတ်နိုင်ဘူးတရားဓမ္မတွေရနိုင်တဲ့နေ့ကကသစ္စာတရားဟောရတဲ့ဆရာလည်းခင်ဗျားတို့တွေ့ပါလိမ့်မတွေ့သေးဘူးလားရှင်းငါးပါးပါသစ္စာတော့အထုတ်ကြည့်ရတယ်ခင်ဗျားတို့ဒါတွေဖြစ်ပြမှာတော့ဘာရှိသေးလဲဝေဒနာကြည့်ကြတယ်ဖြစ်ပြစိတ်ကြည့်လိုက်ရုပ်ကြည့်လိုက်ဘာသစ္စာတွေတွေ့
ဒါဖြင့်ခင်ဗျားတို့သစ္စာတရားလည်းဆရာဘုန်းကြီးကဟောပြီအာထုတ်တော်လည်းသစ္စာမြင်ပြီသစ္စာမြင်တာမဲ့ပဲသစ္စာမြင်တာပါပါလေဒါနဲ့ဆက်ကြလာကြမြင်သေးပြီဒါနဲ့ဒီဆက်ကြခင်ဗျားတို့လုပ်တဲ့ဆက်ကြခင်ဗျားတို့ဒီဆက်ကြကြီးကိုမရှိသေးခြင်းလို့ရှင်လည်းရတာပဲဒါကြကြဒီဆက်ကြကိုယ်ပေါ်မှာမိတယ်နော်ကိုယ်ကဆက်ကြရှိသေးခြင်းလဲရှိပါဘူးဆက်ကြမရှိသေးခြင်းလဲလုံးတော့ပလားသက်ကြမရှိစေခြင်းလို့ရှိရင်သစ္စာတရားကိုနာသစ္စာမြင်အောင်အထုတ်ဒါသက်ကြရှိတယ်ရဲ့ကဲဒါဖြင့်အိမ်ကြမှာလင်းနေမရဖြစ်စေမောင်းနေနှမဖြစ်စေတိုင်ငင်ပြီးဒီကလာဘုန်းကြီးပြောတာမှန်ပါရဲ့ဆိုတော့မဆနဲ့မှန်ပါရဲ့ဆိုရင်အမှားတော့မှုရင်းပြီလားမှန်ပါရဲ့ဆိုရင်တရားကျော်ပဲတော့မဖြစ်နဲ့အဲအမှားတော့မှုလို့စကားခင်းတာစကားကဘုန်းကြီးပြောတာကတော့ဘုန်းကြီးပြောတာတို့ကလူနေနေတာအင်းလာပြီဘယ်ကစလားလျှော့လားစလားဘုန်းကြီးကဘုန်းကြီးပြောပြောတာလူကလူနေနေတာဆိုတော့အင်းဘုန်းကြီးလိုတော့ဟုတ်သားပေါ့အင်းတကားအောက်ကြီးရှင်းတကားအပယ်လေးပဲရှင်းရှင်းသွားတယ်တကားကျော်ပဲရှင်းတော့အပယ်လေးပဲရှင်းတော့အဲ့ဒါနှုတ်ကကိုမထွက်လင်းနဲ့အသားကိုကအပယ်ဆံထွက်နေအဲဖြစ်ဖို့ရမလွယ်ဘူးဟောမလွယ်သေးဘူးဆိုလို့ရှိရင်တကားကြီးမလဲတဲ့ရင်ဖြင့်လွယ်ရသွားပြီတော့ဟုတ်ကူလားလွယ်ရတာဒီတိုင်းနေသွားတာပဲတို့ကဒီတိုင်းနေပဲသွားတာပဲဆိုရင်ညင်းနေဘူးလို့လေလားအဲ့ဒီမလွယ်သေးဘူးဆိုတဲ့စကားကိုတကယ်ကျွဲတို့တကယ်တစ်တို့မသုံးနဲ့မလွယ်သေးဘူးဆိုလို့ရှိရင်ဒီဟာမလွယ်ဘူးဆိုရင်ဟိုကလွယ်တယ်ဆိုတဲ့အိမ်ပဲရောက်သွားပြီမရောက်သေးဘူးလားအဲ့ဒါကြောင့်ကိုယ်စကားကိုလည်းကိုယ်ရှင်းမြပါဦးငါစကားကငါပဲသွားတဲ့စကားလားငါကိုလောက်အောင်ယုံတဲ့စကားလားလို့ကိုယ်ကတွေးဦးတွေးလိုက်တဲ့အခါကျတော့ဘုန်းကြီးပြောပြတာတို့ကမလွယ်ဘူးဆိုရင်ဖြင့်ဘယ်ပြောတာလဲခင်ဗျားတို့လွယ်ရသွားမယ်ပြောတာလွယ်ရသွားမယ်ဆိုတဲ့ဥစ္စာတော့တကယ်ကျေးဒီဥစ္စာကတော့လမ်းကလည်းဖုံပြန်လာနေရနေရလည်းဖြစ်ပြန်ဆိုတော့လမ်းကလည်းတည်ပြီးသားဖြစ်နေတော့ဒါယမနာရှော့ချလိုက်တယ်လို့ဖြစ်သွားတယ်မဖြစ်ပေဘူးလားယမနာမနာပဲဘူးလားကောင်းပြီတဲ့ဘုရားရှင်ကိုရမေကြီးကခင်ဗျားတို့စမ်းပြီလို့ပြောပါတယ်လူပြေကกว่าတဲ့နတ်ပြေကဖြစ်စီသိမ့်တရားသေးပါတယောက်လူပြေနတ်ပြေပြန်ရောက်ဖို့ငါဘုရားသဗ္ဗညာဉာဏ်တော်နဲ့ကြည့်တာမြင်ကုန်မြင်တယောက်ကြသွားတသိမ့်ကြသွားတယ်တယောက်ပြန်တက်တာမြင်ဘူးတဲ့ကဲဘုရားဉာဏ်နဲ့ငါတဲ့ဒီလိုငါသဗ္ဗညာဉာဏ်ရတဲ့နေ့ကစပြီးတဲ့အိမ်တိမ်မှာနှစ်ပေါက်ရှိတယ်ငါလည်းကထိုင်ကြည့်နေတဲ့ပုဂ္ဂိုလ်နဲ့တဲတူနေတယ်အိမ်တိမ်မှာနှစ်ပေါက်ရှိတယ်ဟိုရင်ကဆင်းသွားတယ်လေငါသိတာပဲဒီအိမ်ပြောင်းဝင်တယ်လေငါသိတာပဲငါလည်းအထိုင်နေတာကိုယ်တည်းအိမ်ပေါင်းတစ်ခုကမြန်မြန်ဆိုင်နေတယ်သူကလည်းအထိုင်ကြည့်တော့ဝင်တယ်လေလည်းသိတယ်ထွက်တယ်လို့ပေါ့အဲ့ဒီလိုကြည့်လိုက်တာကွာတဲ့သိန်းတရာလောက်တော့တယောက်ပြန်မလာဘူးအပိတ်ဆင်းတာပဲသဘောကျအဲ့ဒါတကယ်ကျွယ်တော့တကယ်သိတော့သုံးမြေချရတယ်အသွားတယ်တရားကတော့ဟုတ်ပါတယ်တို့ကမလွယ်ဘူးဒီလိုကြီးချရတာလားတရားကတော့ဘာလို့တို့ကငတန်းလွယ်ရသွားရိမ့်မိမလားလွယ်ရမသွားကြံသေးလားကဲဒါဖြင့်တရားဓမ္မတို့မဂ္ဂပြမစရိယာချင်းကျင့်ကြပါစို့ဆိုတဲ့အဓိပ္ပာယ်ကိုရှင်းလားကဲမဂ္ဂပြမစရိယာချင်းဆိုတော့ဥစ္စာမဂ္ဂကနိဗ္ဗာန်သွားတဲ့ခရီးမှန်ဗြမစရိယာကအကျင့်နိဗ္ဗာန်သွားတဲ့အကျင့်မှန်ကိုဆိုတာခရီးမှန်ကိုဆိုတာမဂ္ဂကရာကခရီးဟောဗြမစရိယကအကျင့်နိဗ္ဗာန်သွားတဲ့လံခီအကျင့်ကိုကျင့်ကျင့်ဒီတကလားခင်ဗျားတို့တရိန်များပြလို့ပေါ့ဗျာဒီလိုလုပ်ပါလို့ဆိုတာရိမ့်မကြလားဒါဖြင့်တရားဓမ္မတို့ဝိပဿနာရှုနည်းကိုပြတာမယ်ဝိညာဉ်နာယုသလနာဖတ်တာဝေဒနာယခုပေါ်တဲ့ဝိညာဉ်ရေးကြည့်တယ်ယခုပေါ်တဲ့နာယုယခုပေါ်တဲ့သလယနာယခုပေါ်တဲ့ဖသအဲယခုပေါ်တဲ့ဝေဒနာအဲဒီရှင်းပိုင်းက၅ပါးမှာယခုပေါ်တာကလည်းဩအရှုခံရမှာလဲဝိညာဉ်နာယုသလယနာဖသဝေဒနာပါလားရှုတဲ့သဘောကလည်းအင်းတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါယမတမာတတိတမာသမာဓိပါလားသဘောကျအရှုခံကဝိညာဉ်နာယုသလယနာဖသဝေဒနာရှုတဲ့သဘောကသမာဓိတိသမာသင်္ကပ္ပသမာဝါယမသမာတတိသမာသမာဓိဟုတ်လားသဘောကျရှုတာကလည်းဒကာဓမ္မတို့နန္ဓမပဲ
အရှုခန္ဓာကတော့ဖြင့်နာမ်ဓမ္မလည်းပါတယ်ရုပ်ဓမ္မလည်းပါတယ်။ကောင်းပြီရှုတာကဘာပါလိမ့်။နာမ်ဓမ္မနာငါးပါးပေါ့ဗျာ။ပုဂ္ဂိုလ်တ attva ကရှုတာဟုတ်တယ်ရဲ့လား။ဒါပေတကယ်ရှုရအရှုခံမဲ့တရားကလည်းပုဂ္ဂိုလ်ယောက်ျားတွေရှုရမှာလားမိန်းမတွေရှုရမှာလားဆိုတော့ဝိညာဉ်နဲ့ယောက်သားလာနဲ့ဖသဝိညာဉ်ရှုရ။အစောကြီးရတာတက္ကရာကြီးခွာနေတယ်လို့မှတ်လိုက်စမ်းပါ။ဘာခွာနေတာလဲ။ရှုတဲ့ဓမ္မကလည်းမက္ကနာပါနာလားယုတ်လားနာအရှုခံရမယ့်ဥစ္စာကဝိညာဉ်နာယုတ်သလနာဖသဝေဒနာဆိုတော့ယောက်ျားမင်းမပါသေးဘူးဒါဖြင့်ဓမ္မတစ်ခုကဓမ္မတစ်ခုရှုနေတယ်ဓမ္မတစ်ခုကဒီလိုဆိုလို့ရှိရင်ဖြင့်တရားဓမ္မကိုရှုတယ်တက္ကရာကြီးကွာပြီမကွာသေးဘူးလားရှုတယ်ကဘယ်နည်းနဲ့တက္ကရာကြီးကွာပြီဆိုတာသဘောကျကောင်းပြီဒါဖြင့်တရားဓမ္မကိုရှုကြပါစို့တဲ့ဝိညာဉ်နာယုတ်တလနာဖတ်တာဝေဒနာကိုဘုန်းကြီးကပြောလိုက်နော်ပေါင်းလိုက်ဝိညာဉ်ဆိုတာကစိတ်နာငါစိတ်သိဟုတ်လားအနာဟင်ယုတ်ကဝိညာဉ်နဲ့ပတ်သက်တဲ့အဲသက္ကာသကုသောရကနာဒီဝကာသကုပတာရယုတ်ပေါင်းလိုက်တဲ့အခါကျတော့ဝိညာဉ်နာယုတ်သလနာဖတ်တာဝေဒနာဟာခန္ဓာပေါင်းရင်ခန္ဓာ၅ပါးသဘောကျကောင်းပြီဒါဖြင့်ဒီ၅ပါးကိုရှုရတော့ခန္ဓာကိုရှုတာလားဝိညာဉ်နာယုတ်သလနာဖတ်တာဝေဒနာရှုတာလားလို့မေးလို့ရှိရင်ခန္ဓာကိုရှုတယ်ဆိုတော့ဟုတ်တာပဲဝိညာဉ်နာယုတ်သလနာဖတ်တာဝေဒနာရှုတယ်ဆိုတော့ကဒါဖြင့်ဘယ်အချိန်ပေါ်တာရှုရမှာတော့လို့မေးတော့အခုဝိညာဉ်ပေါ်ရင်အခုရှုပါမှန်ပါဗျာ။သဘောကျ။အခုဖတ်တာပေါ်ရင်မှန်ပါဗျာ။အခုဝေဒနာပေါ်ရင်မှန်ပါဗျာ။ဒါဖြင့်တရားဓမ္မတို့ပရိစ္ဆေသမုပ္ပါဒ်ပင်ဆိုညာတော့ဟိုးပရိစ္ဆေတွေတုန်းကကိုမသိတာလမ်းရှုရမှာလားအခုပေါ်နေတဲ့ကိုပရိစ္ဆေသမုပ္ပါဒ်ကိုမှက်ခင်နဲ့ရှုရမှာလားမှန်ပါဗျာ။ဒါဖြင့်ကိုတဏ္ဏပေါ်တဲ့ပရိစ္ဆေသမုပ္ပါဒ်၅မျိုးကိုကိုယ်တန်တာမှာယခုဆရာပေးထားတဲ့မက်ခင်နဲ့ရှုပေးဆိုတော့ပုဂ္ဂိုလ်သတ္တဝါပါသေးလားရှင်းညာဗလားကောင်းပြီဒီလိုရှုရတော့တတိပဌာန်နဲ့သိပြီးကြိုက်သွားတယ်တဲ့ဘယ်လိုကြိုက်သွားကြုံးဆိုလို့ဒကာဓမ္မတို့ဓမ္မတစ်ခုကဓမ္မတစ်ခုရှုတာသာရှိတော့တယ်ပုဂ္ဂိုလ်သတ္တဝါပါသေးလားအဲ့ဒီဓမ္မတုဝါပဏ္ဏကကိုဓမ္မတွေပဲရှိတယ်တဲ့တတိပိစုပ္ပရိတာဟောတဲ့ဓမ္မတွေကဓမ္မတွေရှုနေတာပဲဆိုတာကိုခင်ဗျားတို့ညာရောက်လာပါပြီ။အဲဒါတတိပံရာဘူးတဲ့ပုဂ္ဂိုလ်အတ္တိဓမ္မတိဝါပဏ္ဏသတတိပိစုပ္ပရိတာဟောဒီရာဟုတော့ညာနမတ္တရလို့မလာဘူးလား။အင်းဓမ္မအတေကိုဓမ္မကရှုနေတာကိုရှေးဓမ္မကိုနောက်ဓမ္မကရှု။သဘောကျလား။ရှေးဓမ္မကိုအဲရှေးဓမ္မကိုနောက်ဓမ္မကရှုတယ်ဆိုတဲ့ကဩဒီလိုသိထားတော့ဒကာဓမ္မတို့တက္ကရာဒိဋ္ဌိဟာတခါတည်းသင်ညာနဲ့ပြုတ်နေပါပြီပြုတ်သေးဘူးလားအဲ့ဒါကြောင့်တက္ကရာဒိဋ္ဌိရှေးဘင်းကဖြုတ်ပြီးတကလားလူလင်မာဖြစ်အောင်လုတ်တဲ့ဤမှာတက္ကရာဒိဋ္ဌိရှေးဘင်းကဖြုတ်တာလူလင်မာအစလို့မှတ်ပေးတော့ကိုကိုကိုရှုအောင်မယ်လို့မလုပ်ပါနဲ့ကိုကိုကိုရှုအောင်မယ်ဆိုလို့ရှိရင်ဝိညာဉ်နဲ့သက်လာနတ်ဖတ်တာကလည်းကိုကိုဖြစ်သွားမယ်မဲခင်၅ပါးလည်းကိုကရှုတယ်လို့အဓိပ္ပာယ်ရောက်ဒါဖြင့်ကိုယ်ကိုကိုရှုရမှာလားတဲ့ဝိညာဉ်နာယသလနာဖသဝေဒနာကိုမဲခင်နဲ့ရှုရမှာလားသဘောပါဘူးလားဒါကြောင့်တတိပ္ပံနဲ့ယနေ့ရှင်းပေးတော့မှာဩအဋ္ဌိဓမ္မတိဝါပဏ္ဏတဓမ္မသာရှိပါလားဆိုတော့ပေါ်လာရှင်းမင်းတော့ဒါရင်ဒါဖြင့်ပိစုပန်တဲ့ရဲ့ရှုပါပိစုပန်တဲ့ရဲ့ရှုပါလို့ဆိုညာတော့လေသုတ္တနာမယခုပေါ်တဲ့ကဲတကယ်ဓမ္မတွေကမြင်တတ်တဲ့စိတ်ကလေးမြင်ပြီဆိုပါတော့ဗျာမြင်လို့ရှိရင်ပြန်နာမခန္ဓာနဲ့တွဲမနေဘူးလားအဲတွဲတော့ဝိညာဉ်နဲ့နာမ်နဲ့တွဲပြီဒီဝိညာဉ်နဲ့တွဲတော့ဒီမြင်တဲ့စိတ်ကလေးကမျက်လုံးရုပ်ပေါ်မှမပေါ်ရင်ဘယ်မှာသွားပေါ်မမျက်လုံးရုပ်ပေါ်ပဲပေါ်ရမှာဒါဖြင့်ဝိညာဉ်နဲ့နာမ်ရောတွဲပေါ်သဘောကျဝိညာဉ်နဲ့နာမ်ရောတွဲပေါ်ဆိုတော့သောလာယနာဆိုတာဒီတရားဓမ္မတို့စက္ကန္နသောတာနာကန္နာသေဝနာကာယရဏမနာယရဏလို့မရှိလားရှိတော့မနာယနာဆိုတဲ့စိတ်တော့ဒီဝိညာဉ်ပေါ်မှာသွားထက်တပည့်ရအဲ့တော့ဖသဝေဒနာဆိုတော့သူတို့နဲ့တွေ့ရည်ကြီးမနေဘူးလားဒါဖြင့်ခန္ဓာငါးပါးပဲပြန်ရတပည့်ရဒါဖြင့်ဒကာဓမ္မတို့မြင်တဲ့စိတ်ကလေးတစ်ခုကိုရှုလိုက်မြင်တဲ့စိတ်ကလေးမြင်တယ်ဆိုရင်မြင်တဲ့စိတ်ကလေးကဒီကနေပြီးဒီကတော့မဲခင်ငါးပါးနဲ့ရှုလိုက်ရှုလိုက်တဲ့အခါကျတော့မြင်တဲ့စိတ်ကလေးကဖြစ်ပြီးပြတ်တာ
်ပါဘူး။ဒီပြည့်ပြည့်ရွှေ့လိုက်တယ်လေမဲမဖြစ်ဘူး။အင်းဒါဖြင့်မြင်တယ်ဆိုမြင်စိတ်ကဖြစ်ပြဲရှုတာကအင်းဒါဖြင့်ဒကာရမတို့ဒီမှာဒကာရမတို့ဗြဟ္မစရိယမက္ခအကျင့်ဆိုတာဟုတ်ပါရဲ့မှန်ပါဗျာဗြဟ္မနော်မက္ခကနိဗ္ဗာန်သွားတဲ့ခရီးတဲ့နိဗ္ဗာန်သွားတဲ့ခရီးမက္ခဝန်းနဲ့ရောက်တာမှန်ပါဗျာကောင်းပြီဒါဖြင့်ဘယ်ဝိညာဉ်နာရင်ကြားတဲ့ဝိညာဉ်စိတ်ကလေးပေါ်ရင်လည်းဘာလို့ကြောက်အဲနှကောင်းနဲ့ကြားတဲ့ဝိညာဉ်နဲ့နှကောင်းနဲ့နာတဲ့ဝိညာဉ်လေးပေါ်ရင်နာစိတ်ကလေးပေါ်ပြခင်ဗျားတို့နားလဲတာပြပြရှုကျင်တာရှုတစ်ပါးရှု၅ပါးပါတော့တာတစ်ပါးကြကဲတစ်ခါသွားလိုက်ပါဦးနဲ့လေယာပေါ်စားစိတ်ကလေးပေါ်လာတော့ဝိညာဉ်မှမဟုတ်လားသိဝဝိညာဉ်ပါပဲအဲ့ဒါလေလေယာပေါ်မှန်းပြီးရှုလိုက်ရပါတွေ့မှတင်မင်းပြပြတွေ့တာကမဖြစ်မှာအဲကိုယ်ပေါ်မှာရရတဲ့ရန်တဲ့စိတ်ကလေးကောင်းတဲ့စိတ်ကလေးရှုလိုက်ကြံလည်းကာဝိညာဉ်ပဲအဲ့ဒါလေးရှုလိုက်ကြံလည်းအဲ့ဒါကဖြစ်ပြဲရှုတဲ့ဉာဏ်ကဒီလိုကြီးမနေဘူးလားကောင်းပြီဝင်းနဲ့ကြံတွေးတဲ့စိတ်ကလေးရှုစိတ်ဝိညာဉ်ရှုလိုက်ကြံကြံတွေးပြီးကြံတွေးတဲ့စိတ်ကလေးဟာရှိမရှိတွေးသားကြံတွေးပြီးရှိသေးရဲ့တွေးသေးလားရမရှိပါဘူးအဲ့ဒါမရှိတာလေးကနေသာဟုတ်တော့ဘာဝတိနာနေသာဆိုရတယ်မရှိတာနေသာသိတာကဘာဖြစ်မက်ကဖြစ်နေတော့အော်စိတ်တစ်ခုရှိရင်ခန္ဓာငါးပါးပါဝေဒနာတစ်ခုရှိရင်လားဘာကြောင့်ပါရကတုံးတော့မဲတဲ့ခါကျတော့ဒကာရမတို့ရေယူခဲ့လို့ဆိုလို့ရှိရင်ဖြင့်ရေကြည့်ယူလို့မရတော့အိုးတွေကတော့ပါခဲ့ရမှာဖွက်ကတော့ပါရရေယူခဲ့ပါဆိုတော့ရေကြည့်ဘယ်သူမှမယူနိုင်ဘူးဖွက်တော့ပါရမှာမဟုတ်လားဒီမှာလည်းစိတ်ရှိပါဆိုစိတ်စီရရောက်ပါလားဝေဒနာရှိပါဆိုဝေဒနာဣတိယရုပ်တရားရောအကုန်ပါပြီးတကားလာနေတော့ဩဒါရီကတခုရှိကုန်ပါတာပဲလို့ဆိုတာသဘောကျ။ဒါမီးဒါဖြင့်သတိပ္ပံ၄ပါးတပါးရှိအကုန်ပါတယ်ဆိုတာရှင်းတတ်ပါတော့။ဒါဖြင့်မက္ခဗြဟ္မစရိယကျင့်သိကြပါလား။သိကြတော့ဩဒီဥစ္စာမက္ခဗြဟ္မစရိယကျင့်ကျင့်လိုက်တော့လူမိုက်တွေကလည်းဆိုလို့ရှိရင်မက္ခဗြဟ္မစရိယကျင့်မကျင့်ဘူး။မကျင်တော့ကြောင့်အမောင်လေးကလာပြီးအမောင်ဝိဇ္ဇာသင်္ခါရနဲ့ပဲမတော်ဘူးလားမှန်ပါဗျာ။နောက်ဝိဇ္ဇာသင်္ခါရချုပ်သေးရဲ့မှန်ပါဗျာ။အင်းလူမိုက်ကအမောင်ကလာရင်မှန်ပါဗျာ။အင်းဒီပုဂ္ဂိုလ်ကတော့အမောင်လေးကလာပြီးအလင်းဆိုတဲ့မဉ္ဇဉ်ကြီးပေါ်လာမှန်ပါဗျာ။ဒါကြောင့်အာရုံကိုဥဒ္ဒပါတိဓမ္မစက်ကြာကဘယ်နဲ့ဆိုတော့အာရုံကိုမဉ္ဇဉ်ကြီးဆိုရင်ဥဒ္ဒပါတိသင်္ချာဖြစ်ပေါ်လာ၏။ဘုပုဂ္ဂိုလ်ကတော့အဝိဇ္ဇာဥဒ္ဒပါတိသွားဖြစ်သဘောကြကောင်းပြီသူကအာလောကဥဒ္ဒဘာတိဆိုတာဩပေါင်းလေးကလာပြီသူဘာဖြစ်ပါလိမ့်အလင်းနဲ့သွားတယ်ဆိုတာရှင်းနပ်ပါလားအတရားပါလိမ့်မလဲလို့မေးတဲ့အခါကျတော့ဒကာရမတို့လူမိုင်းနဲ့လူလိမ္မာခွဲတဲ့တရားဆိုတာဟုတ်တာခွဲခြင်းလို့ရှိရင်လူမိုင်းနဲ့လူလိမ္မာတရားကိုနားလည်ုံနဲ့မဖြစ်သေးဘူးလူမိုင်းနဲ့လူလိမ္မာဒီလိုထူးခြားတဲ့သိုံနဲ့အလုံးမပါသေးလို့ရှင်ဖြင့်လူမိုင်းနဲ့လူလိမ္မာကိုသိတဲ့လူတယောက်သာဆိုရမယ်လူမိုင်းနဲ့လူမိုက်ကလူလိမ္မာဖြစ်သွားတဲ့ပုဂ္ဂိုလ်တယောက်လို့မဆိုနဲ့ဒါသတိထားပါဘူးပြောတဲ့ခါလူမိုင်းနဲ့လူလိမ္မာကိုသိတဲ့ပုဂ္ဂိုလ်တယောက်ဆိုတာဒီသူလူလိမ္မာဖြစ်ပလားလူမိုက်ကလူလိမ္မာဖြစ်သွားပြီဆိုတာမှသာလဲချက်တော့ဖို့တန်တဲ့စကားတစ်ခုလည်းဖြစ်အလုပ်တစ်ခုလည်းပေါ်လာတယ်ရှင်းမလားဒါဖြင့်ဘုရားသခင်ကိုရမေကြီးကလူမိုင်းနဲ့လူလိမ္မာဘာထူးသရုံဆိုတာသမှုရိသစ္ဆာနေရာနေဟောတာပရမတ္ထသစ္ဆာနေရာနေဟောတယ်ကိုမြမစရိယာကျမဲခင်၅ပါးပေါ်တာနဲ့မပေါ်တာထူးတကွာတပည့်ကြဘာထူးလို့ကောင်းပြီဒါဖြင့်မဲခင်၅ပါးပေါ်လာတဲ့အခါကျတော့လူလိမ္မာပဲကြည့်ပါသေးတယ်သမာဓိဟိပါမပါဘူးလားတမာရိရိဆိုတာအမှန်ကျန်တာတမာသင်္ကပ္ပဆိုတာတမာရိရိဆိုတာအမှန်မြင်တာတမာသင်္ကပ္ပကအမှန်ကျန်တာတမာသရိကအမှန်သတိထားတာတမာသမารိကအမှန်ကိုပဲတည်ကြည်တာအဲတမာဝါဘကအမှန်ကိုအားထုတ်တာဆိုတော့ဒီတဲ့အမှန်ညင်ပါဘူးအဲ့ဒါကြောင့်တမာသရာရှေးဘင်းကပါတာကြီးပဲရိပ်မိပြလားဒါဖြင့်ဒီပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့အဲအမှန်ကြီးအမှန်ငါးချက်ပေါ်လာတာသဘောကြအမှန်ငါးချက်မပေါ်လာဘူးလားကောင်းပြီဒါဖြင့်ခမည်းတော်တဏ္ဍာမရှိတဲ့စိတ်ဟာဘယ်လိုပဲပြောပြောတရားဓမ္မ6မျိုးတဲ့ဘုံရှိ
မြင်စိတ်ကဲကြားစိတ်ကဲနံစိတ်ကဲစားစိတ်ကဲကိုယ်စိတ်ကိုယ်ပေါ်မှာရရရနေကောင်းနေပေါ့ဗျာကြံစိတ်ကဲဒီပြန်ပိုးရှိသေးတယ်အဲ့ဒီစိတ်6မျိုးကိုသာခင်ဗျားတို့ပေါ်ရလက်ရှိပေါ်ရလက်ရှိလိုက်လို့ရှိရင်ဖြင့်အင်းပေါ်တဲ့စိတ်ကလည်းဖြစ်ပြဲအင်းရှုတဲ့မကလည်းရှုခံရှုတဲ့သဘောကလည်းမဲ့ပေါ်တဲ့စိတ်ကရှုတဲ့သဘောကမဲ့ဆိုတဲ့ကဒကာရမတို့ဝိဇ္ဇာလားဝိဇ္ဇာလားကောင်းပြီဒါပြန်ဝိဇ္ဇာဖြစ်တော့ဝိဇ္ဇာဥဒ္ဓဘာတိလာပြီဖြစ်သေးဘူးလားဝိဇ္ဇာဥဒ္ဓဘာတိပဲခင်ဗျားတို့ဓမ္မဆရာသမားမှာအာလောကဥဒ္ဓဘာတိဆိုတော့ဓာတ်ထဆိုရေးမိဗလားဝိဇ္ဇာနဲ့အာလောကရှင်းပြီနော်ကောင်းပြီဒါပြန်ဒီနေ့တော့ဖြင့်ဒကာရမတွေဒီတရားကိုသိဉျံလို့နေ့ပြန်တရားသိဖွင့်ဉျံလို့နော်နိဗ္ဗာန်ရောက်ပြောတော့မယ်ဒါသတိထားပါအခုမဲခင်၅ပါးဆိုတော့၈ပါးပြည့်သေးဘူးကြည့်မလားရှင်းပါမယ်သေးလို့ရှိရင်အထင်ကောစမက္ခဏံဆိုတာမကြိုက်သေးဘူးဟုတ်လားမက္ခဏံအထင်ကောတစ်သောဟုမက္ခဏံခီလံပေါင်းလို့တဲ့အထင်ကောအင်္ဂါ၈ပါးဖြစ်သောမက်တည်ရလဲအထင်ကောအင်္ဂါ၈ပါးဖြစ်သောတရားတည်ရမက်ကောနိဗ္ဗာန်သွားကြောင်းလမ်းကောင်းမရှိအခု၅ပါးတည်းရှိသဘောကျ gain ဒါဖြင့်မက်ကဲ၈ပါးဖြစ်အောင်တရားဓမ္မတို့အခုဝိပဿနာမက်သည်ဒါဥပဒနာမက်ဖြစ်တဲ့ကိုယ်တိုင်မြင်တယ်ဝိပဿနာမဲ့သိမထဘာမထဘာဥပဒနာမဲ့ဖြစ်ပြတာမြင်တာပဲဖြစ်ပြမြင်တယ်ဆိုတော့သိကြဘူးလားဒါဖြင့်ဖြစ်ပြမြင်တာဘာမဲ့ခေါ်ခြင်းကဲဒါဖြင့်ကြက်ကြက်ရှုပေးပါတဲ့ဒီစိတ်6မျိုးကိုဒကာဓမ္မတို့မြင်စိတ်ကြားစိတ်နားစိတ်စားစိတ်ကိုယ်စိတ်ကြံစိတ်ပေါ့ဗျာစိတ်6မျိုးလဲပြီးခါလာရှုတဲ့ခါကျတယ်ဒီစိတ်ကလေးတွေဟာဒကာဓမ္မတွေတဏ္ဍံပေါ်တဲ့အသက်ကလေးတွေပဲမဆုံးနိုင်ဘူးလားဒီသက်ကလေးတွေသေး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 သွားတာကိုမမြင်ရဘူးလားမကဲငါးပါးနဲ့မြင်တော့အင်းသူများသေးမြင်လားလားမိမိသေးမိမိမြင်လားဩကိုယ်လောင်းကိုမြင်ရတဲ့ခါကျလို့ရှင်းဖြင့်ကိုယ်လောင်းသေးနေတာတွေကိုမြင်ရတဲ့ဖြင့်ကြက်ကြက်ရှုပေးပါကြက်ကြက်ရှုပေးပါဆိုတော့ဒီလောင်းတွေကကိုရှိမှကြီးမသာချနေသလိုဖြင့်ဘယ်လိုဆိုကြမလဲကိုယ်ရှိမှမသာချသလိုဖြစ်နေတော့ဗုဒ္ဓဘာသာကဘုန်းကြီးကရှုပ်နေတဲ့မက်ကင်ဒီပြောင်းသွားအဲမသာရင်မြင်တာမဟုတ်မသာမုံဖြစ်လားမသာရင်မြင်တာလားမသာမုံနဲ့မက်ကင်လားဘုန်းကြီးကခဏခဏဖြစ်ဖြစ်နေတယ်ကမသာမြင်နဲ့မြင်အခုနောက်ဥစ္စာကတော့ဒီအလောင်းကြီးချပါများနေလို့မုံတဲ့မက်ကင်ဖြစ်ဒါကြောင့်ဒီကြတဲ့နိဗ္ဗာန်ညာထိုးတဲ့ဖြစ်ဖြစ်မြင်ပါများတော့မုံနဲ့မက်ကန်တာဖြစ်တယ်။သဘောကျ။အေးဒါကြောင့်ဘုရားကအေဝမေတ္တံယထာဘုဒ္ဓံသမပညာဓာတ္တပံယထာဘုဒ္ဓဉာဏ်ကစိတ်နံပါဟိ။အေဝပတ္တံဘိကဝိညာဏသမိမိနိဗ္ဗာန်တိတိ။ဤကဲ့သို့မြင်ပါများလာလို့ရှိရင်ဝိညာဉ်မသားတွေကိုမုံလာတာပဲဟိဆိုပြီးမက်ကန်ငါးပါးမုံနဲ့ညာဖြစ်တယ်။သဘောကျကြပါလား။ကောင်းပြီဒါဖြင့်ဓရမတို့ဩမုံညာတော့ဖြင့်တက်သွားပြီ။မုံညာတဲ့ပေမဲ့လည်းဘုန်းကြီးတို့ဒကာဓမ္မတွေကမရက်နိုင်နဲ့အောင်မရက်ပါနဲ့အောင်မုံတော့မုံနေပြာမျက်ရည်များကြကြအောင်မုံတယ်နင်းနေမှာသူနဲ့ကိုမနေခြင်းပါဘူးဗျအိုးမနေခြင်းမဲ့ပေရှုသူနဲ့တွဲနေရသေးတာကူကံမမထုတ်နိုင်သေးပဲကူကံမထုတ်နိုင်သေးသေးကာလပတ်လုံးနင်းသွားရောက်ဟဲ့ဆိုတာမှမလုံနိုင်သေးသေးကာလပတ်လုံးမုံရဲ့နဲ့မျက်ရည်ကြလည်းငိုနေရနေရရှုရှုတပည့်ကြရှုပေးပါတဲ့ကြောက်ကြလားကြောက်လဲရှုပေးပဲကြောက်လို့ခွဲလို့မမရသေးပဲဟုတ်အဲမုံနဲ့ဆိုလဲခွဲလို့ရမလားအဲမုံရနဲ့ပေးကြည့်နေရမှာပဲတခါကြွရဥပအောင်တို့ဒီတိုင်းတော့ဒါပြင်မုံနဲ့ညာနေမုံနဲ့မုံပေမဲ့လေခင်ဗျားတို့ဒီဥပဒနာထိုင်တဲ့နေရာကထားမဖြစ်နဲ့မုံပေစီမုံနဲ့အဆုံးရအောင်မှာပဲမရောက်ပဲဘူးလားအဲရောက်လာတဲ့ခါကျလို့ရှင်ဖြင့်ကိုကမပြောလင်းရပါဘူးကိုကမတက်စီရပါဘူးဩရိယဥစ္စာဒီကားလို့ဆိုရင်ဖြင့်ဒီဒုက္ခတွေကြီးတာမရှိဘူးဣဒံဒုက္ခဣဒံဤစိတ်တို့ဤခန္ဓာခန္ဓာဖြစ်နေတယ်ဣဒံဤတရားကဒုက္ခဒုက္ခသစ္စာပဲဣတကံဒုက္ခနဲ့ဣတကံဤမြလောက်ကြီးကျယ်တဲ့ဒုက္ခဣတကံဒုက္ခနဲ့ဣတကံဤမြပဲဒုက္ခဆိုတာနိဗ္ဗာန်ဥစ္စာဒုက္ခမဟုတ်ဓာဒုက္ခအစဲလို့သူကသူဝေဖန်လားသဘောကျလားဤသောဒုက္ခနာတိ။အော်ဒီတဲ့ကြီးတဲ့ဒုက္ခမရှိဘူး။သုံးချက်ဆုံးရရချတာ။ဤကဒုက္ခဒုက္ခဤမြပဲ။ဤကဒုက္ခကတဏှာပါ။
ဤမြဒုက္ခဆိုတာနှစ်နံပါတ်ဤတဲ့ဒုက္ခအကြီးမရှိဘူးဆိုတာကပြန်ပြောလိုက်ဦးမလားဤကဒုက္ခကတဲ့နံပါတ်ဒုက္ခဤမြပဲဆိုတာကဒီလိုကြီးတဲ့ဒုက္ခမရှိဘူးဆိုတာအဲ့ဒီသုံးနံပါတ်နဲ့သုံးနံပါတ်ညာနဲ့ဆုံးပြည့်ရချလိုက်ရင်မဂ္ဂင်၈ပါးပြည့်လာပြည့်ဒီနဲ့တပင်နေတဲ့၈ပိုင်းကအခုဝိညာဉ်၆ပါးနဲ့တကွာခန္ဓာ၅ပါးပါပျောက်ဝိညာဉ်ပျောက်တော့ငါ့ဘဝခန္ဓာ၅ပါးကိုဗျာဝိညာဉ်ပျောက်တဲ့အခါကျတော့ဝိညာဉ်နဲ့တွဲပက်တွေပဲနဲ့ဖြစ်ကုန်ပျောက်သွားတော့ကိုငကူတုံးကဒီမဂ္ဂင်၈ပါးကဒီအသေးတွေမုန်းပြီးသေးတွေရှိနေတာဒုက္ခတွေကြည့်နေရတာအခုတော့ရှိနေတဲ့ယောဂီမှာဒဂါရမတွေဒုက္ခတွေ့သေးရလားဒုက္ခမတွေ့တော့ဘုသူစိတ်ထဲမှာဘယ်နဲ့ဖြစ်လာ။ဩငကူကဒုက္ခတဲ့ဒုက္ခတွေကြီးပဲကြည့်နေရဤမြဒုက္ခဤကဒုက္ခဤဒုက္ခဤမြလောက်ပဲတိတဲ့ကြည့်တဲ့ဒုက္ခမရှိဘူးဆိုတာကြီးဟာအခုငါရှိညာအောင်မှာပဲဟောဒီညာအောင်မှာပဲပျောက်သွားပျောက်ဘူးအင်းကိုယ်နဲ့ငါရှိတယ်နော်အခုဘယ်နဲ့နေတော့ဒါဖြင့်ဒီညာဟာဒကာဓမ္မတွေစဉ်းစားအရင်တော့ကဒုက္ခပဲဆက်အခုတော့ဘယ်လဲနေလို့ဆိုဒုက္ခမရှိတယ်ပဲဆက်ဘယ်နဲ့တော့ကဘယ်ပဲလဲအင်းယခုတော့ဒီညာဘယ်ပဲကုသွားပါလိမ့်အဲဒုက္ခပဲလဲတော့ကဒုက္ခပိုင်းခြားနေဤကဒုက္ခဒုက္ခဤမြပဲသဘောကျဤတဲ့ကြီးတဲ့ဒုက္ခမရှိဘူးဆိုတော့သူဒုက္ခပိုင်းခြားတယ်ပိုင်းခြားတဲ့အဆုံးကြတော့ဟိုးဒီဒုက္ခတွေကချုပ်သွားတော့ဒုက္ခမရှိတဲ့ပဲသူလဲမလဲဘူးလားလဲနေတော့ဒုက္ခမရှိတာဒီနိဗ္ဗာန်သဘောကျခொနည်းကပိုင်းခြားတာဒီကလို့ရှင်ဒုက္ခတဲ့အပိုင်းခြားခံရတာကဒုက္ခသစ္စာအခုချုပ်သွားတော့ဒုက္ခမရှိတာကအင်းမြင်တာကမရသစ္စာဆိုတဲ့ပြင်ဒီသူ့နောက်ကလိုက်မဲ့ဒကာဓမ္မတို့ဒိဋ္ဌိဝိသိကိစ္ဆာကလာသေးရဲ့အင်းဒိဋ္ဌိဝိသိကိစ္ဆာတွေမလာတာကဒကာဓမ္မသမှုရိယသေးတာပါမသေးဘူးလားအဲဒီတိုင်းရှုပါများလာလို့ရှိရင်ဤကဒုက္ခဒုက္ခဤမြပဲဒုက္ခတဲ့ဒီဒုက္ခတဲ့ကြည့်တာမရှိဘူးရှင်ဖြတ်ဆူချုပ်ပါမချုပ်ပါနဲ့ဆိုလို့မရဘူးသဘောကျဒါဖြင့်ချုပ်သွားတာကဘာသစ္စာအင်းချုပ်သွားပြီလို့သိတာကအဲမဂ္ဂသစ္စာပြီးရင်တခါတည်းတခါရမတို့ဒီမဂ္ဂင်၈ပါးအဲဒါသူလည်းတခါတည်းရမို့ချုပ်ပြီးဒီနေရာမှာဖိုးပေါ်လာဖိုးပေါ်လာတယ်ပြောတာပါကြည့်ပြီဒါကချုပ်တောင်းရတာမဟုတ်ဘူးမပြီးဖိုးပေါ်လာတာပဲဖိုးပြီးတဲ့ဒီနောက်ကဒီချိန်မှာဒါနိဗ္ဗာန်ပဲဒါနိဗ္ဗာန်ပဲဆိုတော့မပုဂ္ဂိုလ်ကလည်းသူနိဗ္ဗာန်သူမြင်တယ်သူများမပြောနိုင်ဘူးဖိုးပုဂ္ဂိုလ်ကလည်းနိဗ္ဗာန်သူမြင်တယ်သူများမပြောနိုင်ဘူးနောက်ဟောကြသူအချိန်လေးကြာသွားတော့မှသူဆင်းခြင်းနဲ့ဖွင့်နိုင်ငံမြင်ခဲ့တာလေဘာပါလိမ့်မလဲ။အော်ဒုက္ခရောက်တဲ့နိဗ္ဗာန်ဆိုတာဒါပါလား။ဆိုဆင်းခြင်းတဲ့ဝိသိတွေဆင်းခြင်းတဲ့စိတ်တွေပေါ်ပြီဦးလား။အဲ့ဒီပေါ်တဲ့ဆင်းခြင်းမှာထပြီးကျုပ်တော့ကိစ္စပြီးခဲ့ပြီဆိုတော့နောက်မှပြောနေ။ဒီအတွက်မှာတော့သူဟာသူတင်ယင်ထဲမှာမက်လာလို့အေးတာရယ်။ဟိုလာလို့အေးတာရယ်။ဆင်းခြင်းလို့အေးတာရယ်။ဒီသုံးချက်ပဲလား။ဒီပြန်တော့ဘာမှမလာဘူးဆိုတာသဘောကျ။ဒါဖြင့်ဒကာရမတို့ဟာရိယသုတိတရမက္ကဒသနိနသန္တပတ်သော။ဟာရိယသုတိတရမက္ကဒသနိနနှလုံးနဲ့ငြင်းငြင်းလက္ခဏာရှိသောမက္ကသစ္စာပေါ်မှသာဖြင့်သန္တပတ်သောခொနကဒိဋ္ဌိဝိသေသငြိမ့်ပြီးဟောတိဖြစ်။ဝန်းထဲမှာအေးပြီးဒကာရငြိမ့်သွားတဲ့ဥစ္စာဒီအင်းငြိမ့်သွားတာဒီဒကာရမတို့ခொနကကိလေသာဒိဋ္ဌိကိလေသာဝိသေကကြကိလေသာအပယ်လေးပါးရောက်စေတတ်တဲ့လောဘဒေါသကိလေသာတွေအုံချုံဒါကြောင့်ဝန်းထဲမှာအေးသွားရမယ်ရှင်းမလားဒါပြန်အချုပ်သွားတာကမျောရတဲ့အဲအချုပ်ကို၃လေးကဆက်မြင်နေတာကမေဃတစ္ဆာသဘောကျရှင်းထဲမှာအေးသွားတာကကိလေသာသေးတာသဘောကျကောင်းပြီဒါပြန်မြင်လာရမေဃတစ္ဆာသွားဖြစ်ရှင်းပြီနော်ခொနည်းကပိုင်းခြားခံရတာကဒုက္ခတစ္ဆာဒါပြန်အပိုင်းချခံရတာကဒုက္ခတစ္ဆာပိုင်းချခံပြီးပျောက်ပြက်သွားတာဒုက္ခမရှိတာကမြင်တာကဝန်းနဲ့အေးသွားတာကသမှုရိယသေးတာဒိဋ္ဌိဝိသေသာပဲသွားစေတဲ့တရားတွေသေလို့အေးရတာဂျိမ်းမိလားအဲ့ဒါဒီကားလို့ရှင်ဒကာဓမ္မတို့နောက်ပရိသေတွေလာသေးရဲ့ဒီကံမျိုးလေးကလာရင်နောက်ပရိသေတွေကုံကုံနဲ့တွေ့ဒါလူလိမ္မာမှောင်လေးကလာပြီးအလင်းရောက်မရောက်သေးဘူးလားသေကြပါလားကဲယနေ့ဒီရင်တော်ကြပါ